မဲမင်္ဂလာပါခင်ဗျာလီလာဝီမြတိကြရအစီအစဉ်မှကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကကိုကိုလေးပါခင်ဗျာဆန်ဖရန်စစ္စကိုကယ်လီဖိုးနီးယားအမေရိကန်ပြည်ထောင်စုမှာနေထိုင်ပါတယ်လာမဲဩဂုတ်လ10ရက်နေ့2020ပြည်နှစ်ဟာရှစ်လေးလုံးဒီမိုကရေစီပြည်သူ့အရေးတော်ပုံကြီး32နှစ်တင်းတင်းပြည့်တဲ့နေ့ရဖြစ်ပါတယ်ဒီ32ကြိမ်မြောက်ရှစ်လေးလုံးအရေးတော်ပုံနေ့မှာကျွန်တော်ကဘာအရရက်ကိုပြန်လွင့်နေကြတဲ့88မှာပါဝင်ခဲ့ကြတဲ့ပုဂ္ဂိုလ်များကိုအွန်လိုင်းကနေတဆင့်မေးမြန်းထားတာလေးတွေကိုတင်ဆက်လိုက်ပါတယ်ခင်ဗျာအခုမိတ်ဆက်ပေးမယ့်ပုဂ္ဂိုလ်ကတော့ကနေဒါနိုင်ငံရောက်ကိုထေးတင်ဖြစ်ပါထေးတင်ပါကနေဒါတွန်တူပါဒီကနေ့32ကြိမ်ရောက်ချစ်လေးလုံးနှစ်ပတ်လည်အတွက်88ကျောင်းသားခေါင်းဆောင်ဦးဖြစ်တဲ့ပုဂ္ဂိုလ်လေးအမေရိကန်ပြည်ထောင်စုရဲ့ Exclusive Interview ကိုအချက်သုံးချက်မှာဝင်ပြီးဆွေးနွေးတော့မှာဖြစ်ပါတယ်ဒီအချက်ကျွန်တော်ဆွေးနွေးချင်တာကတော့ version of the future Burma ပါကျွန်တော်တို့88 version ပါပဲကျွန်တော်တို့ version ကဒီမိုကရက်တစ်နိုင်ငံတော်တည်ဆောက်ဖို့ရှင်းရှင်းလင်းလင်းပြောရရင် 100% human right ရှိတဲ့ 100% political right ရှိတဲ့နောက်ကျွန်တော်တို့လွတ်လပ်စွာပြောရှင်ခွင့်လွတ်လပ်စွာပြောဆိုခွင့်ဒီလွတ်လပ်စွာသဘောထားကွဲလွဲခွင့်တွေရှိတဲ့နိုင်ငံတော်တခုကိုကျွန်တော်တို့ရဲ့ version လုပ်ထားပါတယ်အဲနောက်တစ်ခုကအစိုးရတာဝန်ယူမှုတာဝန်ခံမှုအပြည့်ရှိတဲ့ဥပမာလူနေရင်လမ်းရှိရမယ်လူရှိရင်မီးရှိရမယ်ကျောင်းရှိရမယ်စေယုံစေကံစေပညာရှင်တွေရှိရမယ်လောကိုင်းနေစရာစားစရာတွေဖန်တီးပေးနိုင်ရမယ်ကလေးတိုင်းကလေးတိုင်းကကျမ်းမာပျော်ရွှင်ပြီးတော့အခမဲ့ပညာသင်နိုင်ရမယ်ဆိုတဲ့အပြင်အရွယ်ရောက်လာလို့အဆင့်မြင့်တက္ကသိုလ်တွေ higher education တွေကိုတက်ရင်လည်းကျွန်တော်တို့နိုင်ငံကအစိုးရကတာဝန်ခံပြီးဒုံးစနစ်နဲ့ဆက်လက်ကြောင်းတက်ပြီးတော့အလုတ်လုတ်ပြီးတဲ့အခါအလုတ်ရတဲ့အခါပြန်ဆက်တဲ့စနစ်အဲ့လိုစနစ်နဲ့နိုင်ငံတကာအစိုးရတွေရဲ့အကူအညီတွေနဲ့သွားဖို့ကျွန်တော်ကရည်ရထားပါတယ်။အဲ့လိုဆက်လက်ပညာသင်ကြားနိုင်ရမယ့်အပြင်အသက်ကြီးလာတဲ့အခါနိုင်ငံတော်ကတကြီးရွယ်အိုတွေကိုစောင့်ရှောက်တာမျိုးမတန်ဆွမ်းတဲ့အလုတ်လက်မဲ့တွေအိုးမဲ့အိမ်မဲ့တွေကိုတာဝန်ယူစောင့်ရှောက်တာအဲ့ဒီစနစ်အပြည့်အဝရှိတဲ့နိုင်ငံတော်ကျွန်တော်တို့ရဲ့ဘာရှင်းပါပဲ။အဲ့ဒီအပြင်ဒုတိယအချက်ကျွန်တော်ဆွေးနွေးချင်တာကတော့ What challenging Burma is facing now အဲ့ဒါကတော့ကျွန်တော်တို့အထူးသဖြင့် challenge သုံးခုရင်ဆိုင်နေရပါတစ်က fish and war အဲ့ဒါနဲ့ပတ်သက်ပြီးတော့မှနောက်ဆက်တွဲရဖြစ်တဲ့မူရေးဆေးဝါးနောက်ဆက်တွဲရဖြစ်တဲ့ correction တရားဥပဒေမစိုးမိုးတိုင်ခြင်းဒါတွေကိုလက်ရှိအစိုးရအနေနဲ့ရောစစ်တပ်အနေနဲ့ပါမကတိုင်းရင်းသားလက်နက်ကန်အဖွဲ့အစည်းတွေပါဝင်သုံးဖွင့်ဆိုင်ကျွန်တော်တို့ရင်ဆိုင်နေရတာအဲ့တော့ကျွန်တော်တို့ကကျွန်တော်တို့ရဲ့ historical background ကိုပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ကတိုင်းရင်းသားတွေနဲ့အများအားဖြင့်ပြဿနာရှိခဲ့ပါတယ်။ဒါကလည်းလက်ရှိတာဝန်ရှိတဲ့အစိုးရကမဖြေရှင်းနိုင်လို့ခေတ်ဆက်ဆက်အစိုးရကမဖြေရှင်းနိုင်ခဲ့လို့ဥပမာဆိုလို့ရှိရင်ကျွန်တော်တို့ WAS United States WAS ကိုကြည့်ကြည့်အင်အားအကြီးဆုံးကျွန်တော်တို့ထဲကကျွန်တော်နိုင်ငံရဲ့ and group တခုဖြစ်တယ်။သူတို့ကအခုဆိုလို့ရှိရင်ဝါငွေကြေးကိုမတုံဆွဲဘူးတရုတ်ရန်ကိုတုံဆွဲတယ်ကျွန်တော်တို့မြန်မာနိုင်ငံငွေကြေးကအဲ့ဒီမှာဒါမှတုံလို့မရအောင်အဲ့တော့ဒီလိုဖြစ်နေတာကကျွန်တော်တို့ဘလို့နည်းမှစစ်တိုက်ဖြစ်ရှင်းလို့မရအောင်ဒီပြဿနာတွေကိုလည်းဘယ်သူကစပြီးဖန်တီးပေးခဲ့လဲဆိုတာကိုပြန်အစကောက်လို့မရအောင်တကယ်တကယ်ဖြစ်တင်ဖြစ်ထိုက်တာကတော့ဗိုလ်ချုပ်ကတိပေးထားတဲ့ပင်လုံ agreement 1947ပင်လုံ agreement တိုင်းကျွန်တော်တို့ကသူတို့ရဲ့state ကို autonomy ပေးရမှာဖြစ်တယ်မပေးရင်တိုက်ပွဲကပြီးမှာမဟုတ်ဘူးအဲ့ဒါကျွန်တော်အမြင်ပါနောက်တစ်ခုကကျွန်တော်နိုင်ငံကိုလက်နက်ဘယ်ကရောင်းစားနေလဲရုရှားတရုတ်နောက်ကိုရီးယားနဲ့အိန္ဒိယကအစိုးရကိုတဝင်ရောင်းပြီးတိုင်းရင်းသားတွေကတရုတ်ရှိကနေတရားမဝင်နေလာနဲ့ဝယ်ယူတယ်အဲ့ဒီနောက်ကနေပြီးမူရဲဆေးဝါး correction တရားဥပဒေမစိုးမိုးနိုင်မှုတွေပေါ်ပေါက်လာအဲ့ဒါကကျွန်တော်ရဲ့ကျွန်တော်တို့နိုင်ငံမှာလက်ရှိရင်ဆိုင်နေရတဲ့ challenging ဖြစ်တယ်။နောက်ကျွန်တော်ဆွေးနွေးမဲ့တတိယအချက်ကတော့ how should we overcome upcoming challenging to reach our 88 goal အဲ့မှာကျွန်တော်အမြင်ကကျွန်တော်တို့အားလုံးညီညွတ်မှုကိုတည်ဆောက်ဖို့လိုတယ်။အခုမြန်မာနိုင်ငံက dynamic reform လုပ်တယ်။ဒီလိုလုပ်တဲ့အခါမှာကျွန်တော်တို့နိုင်ငံမှာအများအား major 7 group major 4ရှိတယ်။ပြည်သူလူထုရဲ့အစိုးရရဲ့အစိုးရဆိုတာတော့လက်ရှိ present ruling party ပေါ့နော်။ Now တမတော်ရဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေရဲ့ပြည်တွင်းတိုင်းရင်းမှတိုင်းရင်း
နိုင်ငံထဲမှာရှိနေတဲ့စီးပွားရေးလုပ်ငန်းရှင်တွေတတိနားလည်ပညာရှင်တွေနဲ့လူပညာရှင်တွေကျွန်တော်တို့တိုင်းပြည်မှာဒီအုပ်စုခုနှစ်စုဟာအငဲန်းထိတ်တိုက်တွေးလေးတွေးထားရှိတယ်။တကယ်တော့ကျွန်တော်တို့ကျင့်သုံးရမှာကထိတ်တိုက်မတွေးရင်အပြန်အလှန်နားလည်ပေါင်းစည်းမြင်ရေးကိုနားလည်ကျင့်သုံးပြီးအနာဂတ်တိုးတက်တဲ့လုံခြုံမှုရှိတဲ့တရားဥပဒေစိုးမိုးတဲ့နိုင်ငံသားတိုင်းတန်းတူအခွင့်အရေးရှိတဲ့ correction ကင်းတဲ့နိုင်ငံရဲ့အစိုးရကိုတည်ထောင်ရမှာဖြစ်။အဲ့လိုတည်ထောင်တဲ့အခါမှာကျွန်တော်တို့88တွေအနေနဲ့ကလည်း3 point of view 3 point of view ဆိုရယ်3ချက်ကိုအဓိကထားကြည့်ရှုရမှာဖြစ်။အဲ့ဒီ3 point of view ကတစ်ကအာဏာရအစိုးရဘယ်အာဏာရအစိုးရမဆို Anocracy ဆိုတဲ့ Partly Democracy နဲ့ Partly Dictatorship လမ်းကြောင်းပေါ်မရောက်သွားအောင် Democratic with Autocratic လမ်းကြောင်းကိုမချောက်ဘယ်အစိုးရဖြစ်ဖြစ်လမ်းလဲလာရင်ဘယ်မှသာကျွန်တော်တို့ကထောက်ပြရမှာဖြစ်ပြီဘယ်အစိုးရမဆိုလမ်းကြောင်းပန်သွားနေရင်လည်းကျွန်တော်တို့ကမနှောက်မနေထောက်ခံဝင်းရံဝိုင်းဝန်းပေးရမှာဖြစ်တယ်။ဘာလို့လဲဆိုအခုကျွန်တော်အနေနဲ့သုံးတက်တာ Anocracy အစိုးရတရားဖြစ်လာရင်အခုကျွန်တော်တို့နိုင်ငံလက်ရှိအာဏာအစိုးရထောက်နေတဲ့လမ်းကြောင်း unconflict တွေကိုမပြီးတတ်နိုင်ဘူးပိုတောင်ဖြစ်ပေါ်စေနိုင်တယ်ခေါင်းဆောင်အပြောင်းလဲတွေဖြစ်ပေါ်နိုင်တယ်ဒီမိုကရေစီလမ်းကြောင်းကိုအပြည့်အဝဖော်ဆောင်ပေးနိုင်မှာမဟုတ်ဘူးအခက်အခဲရှိတယ်လို့မြင်တယ်ဒုတိယကျွန်တော်အမြင်ကစစ်တပ်အထူးသဖြင့်စစ်တပ်ကိုကြီးမြင့်သုံးသပ်တဲ့အခါမှာကျွန်တော်တို့လေ့လာနေတဲ့လိုမျိုးစစ်တော်တော်လုံးကိုခြုံကြည့်တာတဲ့စစ်တပ်မကောင်းဘူးလို့ပြောမှာတဲ့စစ်တပ်ထဲကဘသူကမကောင်းဘူးလဲအဲ့ဒီမကောင်းတဲ့လူကိုဖယ်ရှားနိုင်ဖို့စ조사ရမယ်နိုင်ငံတော်ရဲ့တပ်မတော်ဖြစ်လာအောင်ဖန်တီးယူရမယ်စစ်တပ်ကလည်းသူ့အမားကိုပြင်ဆင်ပြီးကျွန်တော်မြင်ရတဲ့လောက်စစ်တပ်ကအခုသူ့အမားကိုပြင်ဆင်တယ်။ပြည်သူလူထုလက်ခံနိုင်လောက်မဲ့နောက် generation တွေကိုယာရုတွေနေရာတွေအပြောင်းလဲပြီးတာဝန်ပေးလာ။အဲ့ဒီလူတွေကိုကျွန်တော်တို့ကစောင့်ကြည့်ပြီးဒီလူတွေတကယ်ကောင်းတယ်။ correction မလုပ်ဘူး။ပြည်သူဘက်ကယက်တည်ရဲဆိုရင်ကျွန်တော်တို့ကလက်ခံရမယ်၊ကြိုဆိုရမယ်။သူတို့ကိုကျွန်တော်တို့ပူးပေါင်းသွားနိုင်ရမယ်။ဒီလိုနဲ့စစ်တပ်ကိုဂုံတေရှိတဲ့တပ်မတော်ဖြစ်လာအောင်လုပ်ပေးရမယ်။နိုင်ငံရေးမှာဝင်ပါလာအောင်လုပ်ပေးရမယ်။အဲ့လိုလှုပ်ပေးနေခြင်းအပြင်အများကလက်ခံတဲ့မှန်ကန်တဲ့စစ်တပ်ကလူတွေဟာတနေ့ယူနီဖောင်းဝတ်ပြီးတော့နိုင်ငံရေးတွေဝင်လာဒါကျွန်တော်အမြင်အဲ့ဒီအချိန်မျိုးမှာကျွန်တော်တို့ပါလီမန်တွေက25ရာခိုင်နှုန်းသူ့အလိုလိုထွက်သွားလိမ့်မယ်နောက်၃ချက်နေနဲ့အတိုက်ခံပါတီနဲ့လူငယ်နိုင်ငံရေးသမားတွေကိုကျွန်တော်တို့ကဘယ်လိုပူးပေါင်းပါဝင်ကူညီဆောင်ရွက်ပေးနိုင်မလဲကျွန်တော်တို့နိုင်ငံတကာရောက်နေတဲ့88တွေကနေဦးဆောင်ပြီးကျွန်တော်တို့ဒီကနေပြီးဘာတတ်နိုင်တယ်ကျွန်တော်တို့ဒီမှာရောက်နေတာကြာပြီကျွန်တော်တို့မှာငွေကြေးတချို့အတိုင်းတာ amount တစ်ခုထိတတ်နိုင်တယ်ကိုညီရမယ်ကျွန်တော်တို့တတ်ထားတဲ့ပညာအတိုင်းတာတစ်ခုထိကျွန်တော်တို့ဝေမျှပေးရမယ်အဲ့တော့ကျွန်တော်တို့ကလည်းဒီနိုင်ငံမှာရောက်နေပြီဒီမှာ professionally အလုပ်လုပ်နေကြတဲ့လူတွေအားလုံးကနိုင်ငံတကာအကူအညီကိုရအောင်ယူပြီးတော့မြန်မာမှာရှိတဲ့ junior politician တွေကိုဒါ political education program တွေကိုဖန်တီးပေးနိုင်ရမယ်ဥပမာပါတီပေါ်လိုက်တဲ့လုပ်မဲ့လူငယ်နိုင်ငံရေးသမားတွေကိုဘယ်လို thinking လုပ်မလဲ new way of thinking about key political idea တွေအဲ့ political institution အကြောင်းတွေ campaigning tool ဘယ်လို campaign လုပ်ရမယ်ဆိုတာတွေပြီးရင် media analysis media နဲ့ဘယ်လိုဆက်ဆံသွားရမယ် media ကိုဘယ်လိုအသုံးပြုရမယ်ပြီးရင် good governance good citizen သူတို့ကိုယ်တိုင်လည်းပြည်သူပြည်သားကောင်းတယောက်ဖြစ်အောင်ဘလို့နေထိုင်သွားမလဲဆိုတာတွေကိုကျွန်တော်တို့ကသူတို့နိုင်ငံတကာအဆင့်အထိလေးလာသင်ယူနိုင်လောက်တဲ့အထိကျွန်တော်တို့ကီပါရောက်နေတဲ့လူတွေကဝိုင်းဝန်းကူညီပေးရင်အဲ့ဒါတွေကိုသူတို့ကလက်တွေ့အသုံးချရင်အဲ့ဒီလူငယ်တွေကိုပါတီကွန်ဖရက်တွေပါလီမန်တွေလွှတ်တွေ့ပေးတဲ့အထိကျွန်တော်တို့သွားပြီးလေးလာခိုင်းနိုင်ရင်ကျွန်တော်တို့နိုင်ငံနောက်ဒီ young generation တွေကကျွန်တော်တို့ထက်ကျွန်တော်တို့မျှော်လင့်ထားရတဲ့ပို့ပြီးလှုပ်လာနိုင်လိမ့်မယ်ကျွန်တော်တို့တည်ဆောင်မဲ့ 100% democracy နိုင်ငံတစ်ကိုသူတို့ကကျွန်တော်တို့ကိုယ်စားစောင့်သွားနိုင်ပေးလိမ့်မယ်လို့ကျွန်တော်ကယုံကြည်တယ်။အဲ့ဒါကျွန်တော်အမြင်ပါ။အဲ့တော့ကျွန်တော်ဒီအချက်၃ချက်ကိုတွေ့နေသွားပြီးပါပြီ။ဒါတွေကိုအားလုံးကိုကျွန်တော် Facebook နဲ့ပေးပါမယ်။တင်ထားပေးပါမယ်။ကျွန်တော်ထည့်တင်ပါ။အားလုံးဘေးပျော်ဝေးစွာငြိမ်းချမ်းပြီးကြီးပွားတိုးတက်ပါစေ။အားလုံးကိုကျေးဇူးတင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။လေးလာဝီမြတိကြရအစီအစဉ်လေးကိုကြိုက်ရင် like လုပ်ပေးပါ share လုပ်ပေးပါနော် thank you ပါ